ပြည်သားအားလုံးမင်္ဂလာပါ။ရွှေမြည် YouTube Channel ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်တော်ဉာဏ်စာတွတ်ပြီးဇလန်လေးတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဇလန်လေးတွေကိုတင်ဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Like Subscribe နှိပ်သွင်းပေးရအောင်တောင်းဆိုချင်ပါတယ်။ Like အပ်ပေးတဲ့ပြည်သားအားလုံးကိုကျေးဇူးတင်ပါတယ်။ကျွန်ုပ်ဒီ UEPC အဓိပ္ပာယ်ကိုသိရှိရအတွက်ခုနှစ်ရက်ခန့်များစောင့်ဆိုင်နေလိုက်ရပါသည်။သို့သောညအိပ်ရာဝန်တိုင်းအတွေးနယ်ကြုံရ၏။ဥကိုမိရင်ဖိကိုစီဆိုတဲ့အဓိပ္ပာယ်လားဗျာဥဆိုတာကအကောင်ပေါက်သေးတာမှမဟုတ်ပဲဥကိုထောင်ချောက်တဲ့တွင်ပြီးတော့ဖမ်းဖို့ဖိကိုစီစရာမလိုပါဘူးဗျာကျွန်ုပ်ဤအတွေးများကမဆုံးနိုင်တော့ဟွန်းဘာတွေစဉ်းစားနေလဲအဲ့စရာရှိတာအဲ့ပါလားအတွေးစားဖြစ်ပြီးမိခနဲ့အိပ်ပြိုသွားခိုင်းမသိမြင်ကလှုပ်နှိုးတော့ဤကတပီထထအရှင်းမတော့နာမည်ခေါ်နေတယ်ဟေးဟုတ်လားညကြီးချိန်မတော့ဘသူများအေးဒီကြီးလက်ခေါ်ပါလိမ့်ဟုကျွန်ုပ်အဲ့ရမှလူလဲထားမိသည်လာရောက်ဖြန့်ကျက်ထားသောကျွန်ုပ်၏အိမ်ရှိကွက်လက်တွင်ရက်နေသောတကြီးသားဝါးစိန်ကိုတွေ့ရသည်ဥတ္တပိယကျွန်တော်စားတဲ့ကစားတဲ့ဆောင်လူကြုံပားလိုက်လို့ဆရာလေးကုကြည်နိုင်အိမ်ကိုတပ်ပုတ်တယ်ဆရာလေးကုကြည်နိုင်ကစာဖတ်ပြီးတော့ဒါအရေးကြီးကိစ္စလို့ပြောပြီးတော့ကျွန်တော်တို့အိမ်ကိုလိုက်လာတယ်အဲ့ဒါနဲ့အဖေကဥတ္တပိယအနုလာမုန်းနဲ့စောနေမောင်မှာတွားခေါ်ဆိုလို့လက်ခေါ်တာပါဗျကျွန်ုပ်မှအိမ်မုံစုံမောင်းနဲ့ဝါးစိန်ပြောသောစကားရှိကိုနားထောင်ပါစိုးရိမ်စိတ်တစ်မျိုးဝင်လာ၏ဘာအမှုများပေါ်ပြန်မှာပါပါလိမ့်ကဲဥတ္တပီခုပဲတွားလိုက်နော်လူပြိုကြီးစောနေမောင်စီကိုဆက်တွားလိုက်အောင်နော်ဝါးစိန်ကစကားဆုံးပြီနဲ့ထွက်သွားကြည့်ပြီကျွန်ုပ်ကရောင်းတောင်းတောင်းကြောင်းတောင်းမောင်းအမောင်းကောင်းမအမောင်းရောင်းတော့ကြောင်တတ်တဲ့မောင်ကျောက်မှန်သည်ကြက်ကန်ကြက်ကဲ့သို့ဖြစ်ကကြံရင်ခဲ့တော်သည်တော့ကတော့ပြီတော်ကြုံမသိအောင်ဘာတွေအထုတ်ရှုပ်ထားသတော်ဘာမှမရှုပ်ပါဘူးမြင်ရတော်ကြက်ကြက်သတိထားပါတကြီးမှုစင်ရင်တော့ပေါ်မှာပဲအရေးတဲ့ကျွန်ုပ်ပေါ်တဲ့ထာဝရမယုံသင်္ကာဖြစ်နေသောမသိမြင်စကားကြောင့်စိတ်ပြည့်ရသည်ဒီမိန်းမကတမောင်ကျွန်ုပ်လည်းတကြီးအိမ်တို့အတော့နှင်ကထွက်ခဲ့ရတော်သည်တကြီးပါစီအိမ်တိုင်းအောက်ဝင်တမကြီးထွန်းလာပြီးအနိုးလှမဆရာလေးကိုကြည်နိုင်နဲ့ဘိုက်ကလေးနဲ့လူပြိုကြီးစောတင်မောင်တို့ရောက်နေနေကြသည်ကိုတွေ့ရတော်သည်လာပြုတ်ဥတ္တပီဥတ္တပီသိချင်တာတွေသိရအောင်ပြောပြမဲ့လူတွေကျွန်တော်တို့ရွာကိုလာတော့မယ်တဲ့ဗျဆရာလေးကိုကြည်နိုင်ရဲ့စကားကိုကျွန်တော်ချက်ချင်းသဘောမပေါက်သေးတကြီးပါစီကထပ်ရှင်းပြပေး၏ဒီလိုပြောကျုပ်တို့ကြုံတိုင်းရနာကတောထဲမှာကြောက်စာတစ်ချက်ရှိတယ်ဆိုလို့ရှင်အောင်သူတေသနာအငိမ့်သားပညာရှိဥပြိုးကျော်နဲ့သူ့သမီးယသနာကျော်လာကြမယ်တဲ့။အော်ဒီလိုကိုဘိုက်ကလေးနဲ့စောတမောင်တို့ကသမီးပါမည်ဆို၍အမျိုးမျိုးစဉ်းစားကြမည်ကိုကျွန်ုပ်ရိပ်မိလိုက်သည်။ဥပြိုးကျော်ရဲ့သမီးဟာအသက်များကြီးနေပြီလား။တွားကျိုးနေပြီလားမသိ။ဥပြိုးကျော်ကအသက်ကြီးပြီဆိုတော့သူ့သမီးဟာ90နီးပါးရှိရောဗော။အိုးအပြိုကြီးဆိုလည်းမဆိုးပါဘူးအဲ့ဒါမြို့ကဧည့်သည်တွေလာရင်ဥတ္တပီတို့ဆရာလေးတို့တိုက်တိုက်မြင့်မဲ့ကြိုးဆိုစီခြင်းတယ်ကြုံမဲ့ကြုံမဲ့စိတ်ချပါတိုက်တိုက်မြင့်မဲ့ကျွန်တော်တို့ကြိုးဝေးပါမယ်တကြီးပါစီရဲ့စကားကိုထောက်ခံကြ၍ဆရာလေးကုကြည်နိုင်တဲ့ကျွန်ုပ်တို့ကဘိုက်ကလေးနဲ့စောတမောင်တို့ကပို၍တက်ကြနေပြီတကြီးသားဝါစိန်ကကျွန်တော်ကိုယ်တိုင်လိုက်ပြီးတော့ကြည့်ချက်ပေးပါမယ်နောက်တနေ့နိုင်ကကျွန်ုပ်တို့ကြုံနှံ့ရသားများသည်ရွာထိပ်မှာလဲများပြီးကြိုးဆိုလျက်ရှိတော်သည်မကြမီဧည့်သည်တို့ရောက်ရှိလာတော်သည်လာကြပြီဟဲ့ဥပြိုကျော်ကကျွန်ုပ်တို့ထင်တဲ့ကဲ့သို့အသက်အရွယ်အလွန်အိုမင်းသောသူတယောက်ဦးမဟုတ်တဲ့ကဲ့သို့သူ့သမီးရတနာကျော်မှလည်းရုပ်ရည်လှပချောမောသည်ကိုမျက်ဝါးထွန်းထွန်းတွေ့ရလိမ့်မည်မြို့နေလူသားများကတောနေလူသားနဲ့လုံးဝမတူအလွန်တရာတိုက်မြစွာဝတ်ဆင်တာ၏ဧည့်သည်များကိုတဲခုံမိဆရာလေးကိုကြည်နိုင်အိမ်ကိုကျွန်ုပ်တို့လိုက်ပါပို့ဆောင်ကြသည်ဟဲ့ဖိသားအပြန်လန်းတွင်ချောလိုက်တာနော်ဆရာတို့ဟေးစလာပြီတိတ်လှတာပဲအင်းယောဂပဲကုရနှစ်ထိဆေးမရှိတဲ့ယောဂပဲကျွန်ုပ်ကဘိုက်ကလေးကြီးစိတ်ဝေဒနာကိုသိရလိမ့်ပြီကျွန်ုပ်နဲ့ဘိုက်ကလေးနှစ်ပေါင်းများစွာအတူနေထိုင်ခဲ့ကြသူများဖြစ်၍သူ၏ဓကံသဘောတရားကိုကျွန်ုပ်ကောင်းစွာသိသည်ဥပြိုကျော်တို့သားဖာရွာကိုရောက်ပြီးကြတဲ့ကဘိုက်ကလေးအမူအရာပြောင်းလဲနေသည်အဲ့တဲ့နှုတ်ရှိသောအိမ်ကိုက
ချောင်းပေါ်မှတက်သွားနေသည်အချိန်မှန်လော်ကယ်ကြီးထွက်ပြီးအခုလေဂျိုက်ကလုံးကိုဆွဲကပြန်လာတော့ဘိုက်ကလေးကိုကျွန်ုပ်တွေ့လိုက်ရသည်ဘိုက်ကလေးဘယ်ကပြန်လာတာလဲဆရာလေးခုကြီးနိုင်အင်ကလေလာပါအောင်ကဒီကိုဘိုက်ကလေးကိုကျွန်ုပ်ကအင်ရှစ်တရက်ပင်အောင်ရှိကော့ပစ်ကိုခေါ်လိုက်ပြီးဘိုက်ကလေးကညှိုးငယ်သောမျက်နှာဖြင့်ကျွန်ုပ်စီးနှံထိုင်ချလိုက်သည်ကျွန်ုပ်အတွားဘိုက်ကလေးအမူအရာကစိတ်မသက်မသာဖြစ်စရာပင်ဒီပြည့်ကြီးဘာအဆင်မပြေဖြစ်လာတာလဲစောတမောင်မို့ဆရာတော်ဒီကောင်ယန္တနာကျော်လေးကိုကျွန်တော်ထက်အရင်ဟင်းတွေပို့ထားတယ်ဟင်းပို့တာကဘာဖြစ်လဲဘိုက်ကလေးရဲ့မနှက်မစားဖြစ်ရင်လဲညနေစားလိုက်မှာပေါ့မဟုတ်ဘူးဗျကျွန်တော်ကမကြီးရွက်နဲ့ညောင်ချင်ဘူးတို့လောက်ပဲပို့နိုင်တာစောကြီးကကြက်တာဝတ်တာချက်ပို့တာစောလာကြည်လားဘိုက်ကလေးခံစားမှုကိုကျွန်ုပ်ကိုကျင်းစားလိုက်မိစောတမောင်ကအတီးထံမှငွေများချိကကြံစီနေသလားအတီးကောင်မလေးမပြတ်ခင်ငါ့ကိုငွေ9000လောက်ချိတာနော်ရပါတယ်အဆင်ပြေဖို့အဓိကပါကျွန်ုပ်ဒီဥမီပီစီကြောင့်သိရှိလို့တော့ကြောင့်ဆရာလေးကိုကြည့်နိုင်အင်ကိုထွက်ခွာခဲ့၏လာဥတ္တပီဆရာလေးကိုကြည့်နိုင်နဲ့ဥဖြိုးကျော်တို့ကစီးကြိုသည်ကဲဥတ္တပီခမားသိကျင်တာမေးပြီတော့မေးပါဥတ္တပီဥမီဘီစီဆိုတဲ့ဆောင်းလုံးလေးလုံးပါခမားဥမီဘီစီဆိုတာပြူပါတာအတန်တွက်ကိုမြန်မာအခရာနဲ့ရေးထားတာပါဥတ္တပီအဓိပ္ပာယ်ကတော့ကျေးဇူးတရားလို့အဓိပ္ပာယ်ထွက်ပါတယ်ခေါင်းစဉ်တက်တဲ့အဲကြောက်စာမျိုးကိုမြန်မာပြည်ရဲ့အလဲပိုင်းထပ်ပိုင်းဒေသတွေမှာကျွန်တော်တွေ့တာနှစ်ခုရှိပါပြီကျွန်ုပ်ပိုးကြီးစိတ်ဝင်စားသွားသည်ဘသူကဒီကြောက်စာတွေကိုထိုးသွားတာလဲကြောက်စာထိုးတဲ့လူကတော့ရှင့်မုံမိဖုရားတစ်ပါးရဲ့တစ္ဆာရှိတဲ့ကြေးကျွန်တို့ဦးပေါ့ကျွန်ုပ်တို့စကားဝိုင်းကိုရန္တနာကျော်ကငချောက်ပုံများကိုလက်ချပေးပြီးကြော့ရှင်လှပသောအလှကိုသတိထားမိလိုက်သည်ကဲဒါနောက်မှရှင်ဥတပီရင်းနှီးချက်နဲ့ငချောက်ပုံလေးမြည်ပါဦးထိုးစင်မှာပင်တကြီးသားဝါစိန်အပြေးလွန်ရောက်ရှိလာတော့သည်အဖေကမနှက်ပြန်ကြောက်စာရှိတဲ့နေရာကိုသွားဖို့ဥတ္တပီနဲ့ကျွန်တော်ကိုစီစဉ်ထားရမယ်တဲ့ဟေးတမိတဲ့လိုက်မယ်ဖေဖေဥတ္တပီကျုပ်သူမိမခေါ်ခဲ့လို့လန်ခီးကစိတ်ချရပါမလားစိတ်ချရပါလေဥဖြိုးကျော်ဒီတော့ကကျွန်တော်တို့ကျင်လေကြက်စာနေကြတော့ပါကျွန်ုပ်ကအာမခံလိုက်တော့ကြောင့်ယန္တနာကျော်မှာငယ်ရွယ်သူပြီပြီပျော်ရှင်သွားတော့သည်ဟေးလိုက်ရမယ်တဲ့ပျော်လိုက်တာဟေးကိုစောတင်မောင်နဲ့ကိုပိုက်ကလေးတို့လည်းလိုက်မယ်ပြောထားတယ်။အိမ်ကိုပြန်ရောက်ပြီးကျွန်ုပ်မိမအချိန်ကြာအောင်အိပ်ပျော်ခဲ့သည်မသိ။ဘိုက်ကလေးနှုတ်သည်ပြထလိုက်ရသည်။ဆရာတို့ဆရာတို့ဘာလဲဘိုက်ကလေးထထထတော်တဲ့ကိုတော့ရအောင်။ဟာအစိုးကြီးရှိသေးတယ်ဟာ။ဆရာတို့ရန်နာကျော်တို့တောဖောက်ကိုတော်တဲ့လိုက်ဖို့ပို့အာမခံထားတယ်လေ။ဟမ်။အေးပါကျွန်ုပ်ကိစ္စကျွန်ုပ်သိပါတယ်။မျက်လုံးကိုပုတ်တိုက်ရင်အိမ်မြင်ကိုကြည့်လိုက်တော့ခါအလင်းရောင်ပဲမမြင်ရသေး။ဘိုက်ကလေးကဝိရိယသိပ်ကောင်းနေပါလားတပည့်ကြီးနဲ့ကျွန်ုပ်မျက်နှာသိရင်အင်ရှိကိုရောက်တော့ကဘိုက်ကလေးကမျက်နှာတုပ်ပေါ်ကရေခွက်နဲ့စောင့်နေသည်ကိုတွေ့လိုက်ရသည်အော်ဘိုက်ကလေးကျွန်ုပ်ကိုထိုးတော့ခယူးဆိုင်ကျင်နာမှုတွေပြနိုင်ချေပြီကောထူးဆန်းပါပဲဆက်တွေ့ရင်မိုးမလင်းကထွက်မှာဗျမိုးလင်းတော့ဘာဖြစ်တဲ့လုံးရေသနာကျော်လေးကိုနေပူမှာပေါ့မင်းကောင်းမှာတော့မိုးရွာမှာမဟုတ်လားကျွန်ုပ်မေးချင်စိတ်ပေါ်လာတော့လေတပည့်ကြီးစိတ်ထိခိုက်မိဆို၍မမေးတော့ပါချေဆရာလေးကိုကြည့်နိုင်အိမ်တို့ကျွန်ုပ်တို့ဆရာတစ်ဖက်ရောက်ရှိလာတော့အခါလူပြိုကြီးစောတင်မောင်ကကြိုရောက်ရှိနေခါလှဲနဲ့နှောကိုပင်ပြင်ဆင်ပြီးလေပြီဒင်းကကြိုပြီးတော့ရောက်နေတာကိုညရောအဲ့ရလာမသိပါဘူးဥတ္တပီအားလုံးအဆင်သင့်ပါပဲရှေ့ကလည်းကဥတ္တပီနဲ့ကျုပ်တို့စီးကြတာပေါ့နောက်ကလည်းကတကြီးနဲ့ဥဖြိုးကျော်တို့သားဖာစီးလိုက်မယ်မကြမီကျွန်ုပ်တို့လှမ်းမြဖြစ်ရွာမှထွက်ခွက်ကြတော့သည်ကိုင်ဖိတာနောက်ကလဲမှာယန္တနာကျော်ပါလာခဲ့ရကလှဲနောက်ဘက်တွင်ဖင်ချာယူထိုင်ကကြည့်ဖို့တော့စောတင်မောင်နဲ့ဘက်ကလေးတို့နေရာလူကြချေပြီစောကြီးခိုးဘတ်တိုးကွာမင်းတိတ်မတိုးနဲ့ကွာကျွန်ုပ်နဲ့ကိုကြီးနိုင်မှာသူတို့နှစ်ဦးလုံးလှဲနောက်ဘက်မှာဖင်နိုင်၍ခြေချနိုင်အောင်ရွှေ့ပေးလိုက်ရတော့သည်ဒင်းတို့စိတ်ချမ်းသာဖို့အရေးကြီးတယ်အာနုလမုကလှဲမောင်းမီမတိတော့လဲလှဲကိုဖြည်းဖြည်းမောင်းပါကိုအာနုနောက်ကလှဲမမီပဲနေမှာဆိုလို့ဟုတ်သားပဲဗျာလှဲချင်းအဆက်ပြတ်သွားရင်မကောင်းဘူးယန္တနာကျော်လေးမျက်နှာကိုအနီးကမြင်လို့ချင်းအတွင်နှစ်ဦးသဘောကိုက်ညီ၍တော်သေးယူကျွန်ုပ်တွေးမိတော်သည်အင်းဘိုက်ကလေးနဲ့စောကြီးကြီး
လဲပေါ်ကပြုတ်ကျပြီးတော့နောက်လေတက်ချိန်မှမြင်အောင်နေသေးတယ်လဲလန်းဆုံးတော့တောဆက်တို့ကျွန်ုပ်တို့ရောက်ရှိလာကြတော့သည်ရက်ဟိဒီနေရာကနေဆင်းပြီးတော့ခြေလေလျှောက်ရမယ်ကွာတကြီးပါစီအတန်ဆုံးပြီနဲ့ဘိုက်ကလေးနဲ့စောနေမောင်တို့ဖြိုင်းတူခုံစည်းရေနောက်လေကိုပြေးကြနေသည်တကြီးပါစီကသူ့အားလာ၍လက်ပေါ်မှာတွဲကြသည်အထင်နဲ့လက်ကမ်းပေးလိုက်သည်သို့သောဟိုက်တလွင်ငါစီလာတာပါမဟုတ်ပဲဘိုက်ကလေးနဲ့စောနေမောင်တို့မှာယသနာကျော်ကိုပြေး၍လက်ပေါ်မှာတွဲချခြင်းသာဖြစ်ပေသည်ယသနာကျော်ကဘိုက်ကလေးလက်ကိုညာလက်ဖြင့်ကန်၍စောနေမောင်၏လက်ကိုဘယ်လက်ဖြင့်ကန်ကလဲပေါ်မှာခုံဆင်းလိုက်သည်ကိုကျွန်ုပ်တွေ့လိုက်ရသည်ဒီကလေးမှဖြစ်ကလည်းအားကျစရာပဲကျွန်ုပ်ကလူကြီးပြီးပြီးဥဖြိုကျော်ဆရာလေးကိုကြည့်နိုင်နေအန်တော်လှမတို့ကိုစကားပြောကရှင်းမှရှောက်လန့်၍တောထဲကိုဝင်ခဲ့ရချေသည်နောက်ပိုင်းတွင်ကယသနာကျော်ကိုချင်းကပ်ပူရန်ဘိုက်ကလေးနဲ့စောနေမောင်တို့စူးစမ်းလည်းရှိကြပေပြီညီမလမ်းလျှောက်နိုင်ရဲ့လားဟုတ်ကဲ့ရှင်ညပါတယ်လမ်းမလျှောက်နိုင်တော့နင်းကထမ်းမလို့လားဟွန်းဘိုက်ကလေးကစကားပြောရင်ရှေ့ကိုနည်းနည်းလွန်သွားသည်နဲ့လူပြိုကြီးစောတိမောင်ကယသနာကျော်၏အနားကိုချင်းကပ်လိုက်သည်ကိုမြင်လိုက်ရသည်ယသနာကခီးဝေးမသွားဘူးတော့ညောင်းမှာပေါ့ဒီတစ်ပင်ရဲမှာခဏနားလိုက်ပါလားယသနာလျှောက်နိုင်ပါသေးတယ်ကျွန်ုပ်၏အလေးချင်ရနေသောနားမှာစောတိမောင်နဲ့ယသနာတော်ရဲ့စကားသံများကြမှာတည့်ရွယ်ချောက်ပေါ်နင်းလာသောအတန်များကိုကြားလိုက်မိချေတော်သည်အန်တို့ကျွန်ုပ်တို့နောက်ကိုလူတယောက်လိုက်လာသလိုပဲပြောပြောဆိုဆိုကျွန်ုပ်ခြေတံကြားရစီတို့တနက်ပြေထိုးချိန်နိုင်သည်ကျွန်ုပ်နောက်မှာအနုလမုန်းနဲ့တကြီးပါစီတို့ကပ်ရေပါလာသည်ခြေတံရှင်မှာခြုံွယ်များကာကွယ်ယူ၍ပြေးလိမ့်ပြီးထင်သည်ဘာသာမှဆက်၍မကြားရတော့ဘသူမှလည်းလိုက်မလာပါဘူးဆရာတို့ရာတောထဲကတားအောင်လူပဲဖြစ်မှာပေါ့စောတင်မောင်ကမြည်သောပင်ပြောစေကောင်ဘူးကျွန်ုပ်၏အာယုံအသိပညာအရတားအောင်၏ခြေတံနဲ့လူခြေတံကိုခွဲကြသည်ရဲ့တို့တော့ဧည့်သည်သားဖကိုထိတ်လန့်မည်ဆို၍ကျွန်ုပ်မိသောမှမပြောခဲ့တော့လူငယ်များအတွက်လန့်ခီကပျော့เสียကောင်းနေတော်သည်တောင်ကုန်းတက်တွင်ဘိုက်ကလေးကယန္တနာကျော်လေးလက်ကိုဆွဲတင်ပြီးသည်ဂုံးစင်ကလေးတစ်စင်ရောတစ်ခု၌စောတင်မောင်ကယန္တနာကျော်လက်ကလေးကိုဖေးမှကလိမ့်မကြရင်ထိမ့်ပေးနေပြန်သည်ကိုဘိုက်ကိုစောလုံးနဲ့ခီးသွားရတာသိပြောစရာကောင်းတာပဲနော်ညာခိုင်းရလို့တကယ်ပြောတာနော်နောက်ပိုင်းကျွန်ုပ်သူတို့ကိုဂရုမထားမိတော့ကျွန်ုပ်တို့ငလင်လုံးစင်ကမြင်တွေ့ခဲ့ရသောဖျားပြရှိရသောသာဥဆောင်၍ခေါ်လာခဲ့တော်သည်မကြမီဥပ္ပုံများကြမှာကျွန်ုပ်မြင်တွေ့ခဲ့ရသည်ကြောက်စာတန်ရှိရကိုရောက်လာခဲ့ပြီတော်သည်အဲ့ဒါပဲဆရာကြီးဥဖြိုကျော်ဩဒါပဲကိုကြောက်စာကြီးအစထိတ်နိုင်ဥမိပီစီဟုသောခေါင်းစီချင်းကိုထင်ရှားစွာတွေ့ရပြီတော်၏ဥပြိုကျော်ကကြောက်စာကိုအတန်ထွက်ရဖတ်လိုက်ပြီတော်သည်ဥမိဘီစီဂျီနမောဗုဒ္ဓယနမောပထမယနမောတန်ခတ္တကျွန်ုပ်နဲ့တကြီးပါစီကျောင်းဆရာလေးကိုကြည်နိုင်တို့မှာကြောက်စာကိုဖတ်နေသောဥပြိုကျော်၏အတန်ကိုနားထောင်ရသည်စင်စစ်ကျွန်ုပ်အပဝင်မိသူမှကြောက်စာ၏အဓိပ္ပာယ်ကိုနားမလည်ကြကြောက်စာ၏အစထိုင်၌ဥမိဘိစီဟုသောခေါင်းစဉ်ကြီးကိုထင်ရှားစွာတွေ့ရတော်သည်ကျောက်စာဖတ်၍ပြီးဆုံးသွားပြီနောက်ကျွန်ုပ်ကဆ ảy ၍မိကုံထုတ်မိတော်သည်ဘာရီများရေးထားတာလဲဥဖြိုကျော်ကျောက်စာထိုးတဲ့သူကတော့ဖျားကိုကြော့ပြီးတော့သူ့သခင်မရဲ့ဆန္ဒကိုဖြစ်စီပြီးပြီးတာဝန်ကျပြီးဤကောင်းမှုကြောင့်နောင်ဘဝမှာလဲသခင်မရဲ့ကျေးဇူးကြောင့်ဖြစ်ရပါစီလို့ဤလို့ဆုတောင်းတာပဲဗျသူ့သခင်မဆိုတော့ကဘသူလဲဗျအင်းဒီအကြောင်းကိုအေးအေးစဉ်းစားမှစဉ်းပြမှဖြစ်မယ်ထိုင်ကြပါဦးကျွန်ုပ်တို့လည်းဥပြိုကျော်ဤဘေးတွင်ထိုင်ကြလိုက်ကြ၏ယခုချိန်ဒီဘိုက်ကလေးစောနေမောင်နဲ့ယန္တနာကျော်တို့ရောက်မလာကြသေးဒီလိုဗျဒီကြောက်စာဟာလွန်ခဲ့တဲ့တက်ကြတဲ့920လောက်ကအကြောင်းကိုရေးထားတာအဖြစ်ပြက်ကတော့မင်းတရားကြီးနဲ့ဆက်နွယ်နေတယ်မင်းတရားကြီးဆိုတာကိုကြားဘူးကြလားကြားဘူးပါတယ်ဆရာကြီးမြန်မာနိုင်ငံတော်ကိုထူထောင်ခဲ့တဲ့တမိုင်းဝင်မင်းတရားကြီးပါတိတိကျကျပြောရရင်မင်းသားတရားကြီးဟာတက်ကြဲ923ခုနှစ်မှာမြန်မာတပြည်လုံးကိုတိမ့်သွင်းခဲ့တယ်အဲ့ဒီမှာပြိုင်ဘက်ပြည်နဲ့စစ်မှတ်ဖြစ်ပေါ်ရတာပေါ့ကျွန်ုပ်တို့မှာဥပြိုကျော်ဤပြိုင်ဘက်ပြည်နဲ့မြန်မာပြည်တို့ဤစစ်ပွဲကိုစိတ်ဝင်စားစွာနားထောင်ရတော့တယ်မြန်မာပြည်ဟာမင်းကောင်းမင်းမြတ်ဆိုတော့စစ်မတိုက်မီတစ္ဆာဆိုတဲ့ဘလို့ဆိုတာလဲဆရာကြီးကျွန်ုပ်ဒီ
လူတကာတို့၏အကျိုးစီးပွားကိုဆောင်ရွက်နိုင်တဲ့မင်းကောင်းမင်းမြတ်မှန်ပါကပြိုင်ဘက်ပြင်ကိုစစ်အောင်နိုင်ရပါလို၏။တမိုင်းဝင်အဖြစ်ပဲတခုကနားတော်ကြီးစိတ်ဝင်စားဖို့ဖြစ်တော်၏။လွယ်လွယ်တော့ဘယ်နိုင်မလဲဆရာတို့ရဲ့။ဒါပေမဲ့ဒါနဲ့မြန်မာဘရင်ကနိုင်သွားရောလားဆရာတို့။လွယ်လွယ်တော့ဘယ်နိုင်မလဲဆရာတို့ရဲ့။ဒါပေမဲ့အဲ့ဒီလိုတစ္ဆာဆိုတဲ့အခါငလင်တွန်းလဲတန်ကြီးကပေါ်လာတဲ့။အဲ့ဒီအချိန်မှာမင်းတရားကြီးရဲ့လက်ထဲကရွှေကြားဟာလည်းပြုတ်ကျသွားတဲ့။ဒီလိုပြုတ်ကျလို့မင်းတရားကြီးဟာစိတ်နှောက်ယှက်ဖြစ်ရတယ်။အလိုဘလို့မြဖြစ်ရပါလိမ့်။ဒီအချိန်မှာပရုလို့ခေါ်တွင်တဲ့အမတ်ကရောက်လာတယ်။မှန်လားပါအရှင်။ပြိုင်ဘက်ပြင်ကိုယခုချက်ချင်းတိုက်တော်မူပါကအောင်မြင်ပါလိမ့်မယ်ဗျာ။ကျွန်ုပ်တို့မှာဥပြိုးကျော်ပြောပြသောမြမပြင်နဲ့ပြိုင်ဘက်ပြင်တို့ဤတိုက်ပွဲထဲ၌မျောပါသွားတော့သည်စိတ်ဝင်စားစရာပဲ။မြမပြင်သည်ဥပိုသရမိသောအစဉ်ကိုစီး၍ပြိုင်ဘက်ပြင်သည်ချစ်ချင်းမိသောအစဉ်ကိုစီးကတိုက်ခိုက်ကြတော့သည်။မင်းတရားကြီးစီးတော်မူလာသောအစဉ်ဥပိုသရသည်ပြိုင်မပြင်းစီလာသည့်ဆင်ချစ်ချင်းကိုအစွဲနှချောင်းကျွအောင်ထုံးမိလျော်သည်ပြိုင်မပြင်းဆင်ပေါ်မှပြုတ်ကျတော်သည်ပြိုင်မပြင်းဤကျုံစိတ်ပြေကသူတို့အရှင်ကြသည်ကိုမြင်၍ဟာမြမပြင်းကိုဆင်နဲ့ဝင်တိုက်ပြန်သည်မြမပြင်းဆင်နဲ့ရှင်မိ၍စိတ်ပြေဤဆင်မှလည်းလဲကျပြန်သည်ပြိုင်မပြင်းဘက်မှဘဲဦးရဲကမြက်ကြီးဆိုသည့်ဆင်ကိုထိမြုပ်တင်၍လွှတ်လိုက်သည်ကိုမြမပြင်းညီတော်များကဝိုင်း၍တိုက်ကြသည်။ဟဲ့မလွတ်စိမ့်နဲ့။ဘဲဦးရဲ့ဤဆင်မှလည်းညီတော်များ၏လက်ချက်ဖြင့်သေပွဲဝင်ရတော်သည်။တူတူပြောရရင်တော့နောက်ဆုံးမင်းတရား၏အစ်ကိုမခံနိုင်လို့ပြိုင်မပြင်းဟာရှုံးနေသွားရတယ်ဆိုပါတော့။ဒါကိုဥပသန်ရဲ့မြမရာဇဝင်စာမျက်နှာ95မှာတက္ကရာ914ခုနှစ်တွင်ပြိုင်မပြင်းကိုတလှစွာကျေးရွံအမှုဒဏ်တို့ကိမိွေဆက်တလာတဲ့ရဲ့မကောင်းသောကြံစီကိုကြံစီသူဟူ၍ကွက်မြတ်တော်မူတယ်လို့ဖော်ပြရေးသားတာရယ်အဲ့ဒါနဲ့ကြောက်စွာနဲ့ကဘလို့များဆက်သွယ်နေလဲဆရာပြို့ပြောမယ်ပြိုင်မဲ့ဘီရင်စစ်ဆုံးတော့ပြိုင်မဲ့ဘီရင်ရဲ့အချွေရံတွေဟာမြမဘီရင်ရဲ့လက်ကလွတ်အောင်ပြေးကြရတယ်ပြေးကြဟေးပြေးကြအသက်ကိုဖမ်းနေထုတ်ပြီးလွတ်အောင်ပြေးကြဟေးဒီထဲမှာပြိုင်မဲ့ဘီရင်ရဲ့မိဖုရားတစ်ပါးဖြစ်တယ်ဒလမီတီရီတို့ခေါ်တဲ့မိဖုရားလည်းပါတယ်အဲ့ဒီမိဖုရားဟာနန်းတွင်ကအချွေရံတွေရွှင်ငွေရတာနဲ့အတူအေယာဝတီမြင့်အတိုင်းအောက်ဖက်ကိုစုံတယ်ဒါပေမဲ့မြစ်ထဲမှာစီးကြုံနေတဲ့မြမဘီရင်ရဲ့တပ်တွေနဲ့တွေ့တော့အထက်ကိုပြန်ဆန်တက်သွားတဲ့မြမဘီရင်ရဲ့တပ်သားတွေကလိုက်ပေမဲ့လည်းဒလမီတီရီရဲ့အချွေရံမင်းမှုတန်းတွေကတက်ညီလက်ညီနဲ့အထက်ကိုဆန်တက်ပြေးသွားတာမို့မမှီလိုက်ကြတော့ဘူးမိဖုရားဟာဘဲတော့ဘဲတော်မှာခုန်နေတယ်လို့သတင်းအစနာမရပဲနဲ့တမိုင်းမှာပျောက်ဆုံးနေတယ်ဆိုပါတော့ဒါနဲ့အထက်မြမပြီကကြောက်စာတခုမှာဒီမိဖုရားနှဲ့ရဆန်လို့ကောင်းစွာတကြိုပြီးတာဝန်တော်ကြည်ပြီးလို့မှတ်တမ်းရေးထားတဲ့ကြောက်စာအထောက်အထားတခုတွေ့ရတယ်နောက်တစ်ခါပေမှုတခုကိုလည်းအခုကြုံနှမ်းရွာနီတောအုပ်ထဲမှာဂူသွင်းတကြိုတယ်ဂူကိုအထူးစီမံထားတယ်ရွှေငွေရတနာတွေလည်းထဲ့သွင်းမြုပ်နှံထားတယ်လို့ရေးထားပြီးတိုက်စာလိုလိုစာသားမျိုးလေးတွေ့ရတယ်ဒါဆိုရင်မိဖုရားရဲ့ဂူကိုတွေ့ရင်ရှေ့အောင်ယတနာတွေရနိုင်တာပေါ့နော်အင်းမလွယ်ပါဘူးဗျာသူ့ဂူကိုဖောက်တဲ့လူတွေဟာသိရမယ်လို့ရေးထားတယ်ဘလို့ရေးထားတယ်လို့ဆိုတော့ဥပြိုးကျော်ကသူ့အိတ်ထဲမှာမှတ်စုစာအုပ်ကိုထုတ်ကလှန်ဖတ်လိုက်တဲ့ကိုတွေ့ရရသည်နားလို့တောင်းဆင်းနှကောင်တောင်းကြပြီးဇီဒီဖွေးရှေ့ဝေးနှမိုင်ခန်းကုတ်ကိုသုံးမင်းခေါင်းချင်းရှင်တောင်တွင်ထိတ်ဆုံးကြပစ္စည်းမတ်သူဖြောက်ပြက်မှုအသက်ရှူရက်လိုက်ကြတဲ့ဒါဆိုရင်ဒီမိဖုရားရဲ့ကူကိုဖောက်တဲ့သူတွေဟာတိမ်မယ်လို့ရေးထားတဲ့သဘောပေါ့ဟုတ်ပါတယ်ကိုချင်းနိုင်ထိုးချိန်မှာပင်တိရွက်ကြောင့်များပေါ်တော့ခြေနှင်းတန်ကြားလာရ၍ကျွန်ုပ်နှလုံးပြူတနက်ကင်ကအတန်လာရသို့ပြေးထွက်နိုင်သည်လူတို့ကျွန်ုပ်တို့အနီးခြုံကိုခိုကပ်၍နားတော်ပြီးဆင်ကျင်ရောအတိုင်းရှော့ရှင်ပြေးတော့ကတောထဲကိုဝင်သွားကြအောင်တိလိုက်ရသည်ဘာတွေ့လဲဆရာတော့လူတယောက်ပဲထွက်ပြေးသွားပြီဗျဒါကျုပ်တို့နောက်ကိုလိုက်ချောင်နေတဲ့သူပဲဖြစ်ရမယ်ဥတော်ပြီဟုတ်တယ်နော်အာလို့ကျွန်ုပ်တို့တောထဲဝင်လာတော့ကနောက်ရောက်အောင်လိုက်လာတဲ့သူပဲဖြစ်ရမယ်ဥပြုတ်ကျော်ကမျက်နှာပြက်နေသည်ကိုကျွန်ုပ်တွေ့ရဟင်းအင်းကျွန်တော်ထင်တာလေဖြစ်မလာပါစေနဲ့လို့ဆုတောင်းရမှာပဲဘာများလဲဆရာဥဖြိုကျော်
အခုတော့တိတ်မသေးကြသေးဘူးတရက်နှစ်ရက်အတွင်းတော့ကျွန်တော်ပြောနိုင်ပါလိမ့်မယ်ထင်တယ်ဦးပြောကျော်ဤစကားကြောင့်ကျွန်ုပ်တို့အားလုံးမှာနားလေရခတ်သွားသည်ကဲတကယ်သာနန်းစဉ်ယတနာတွေနဲ့မိဖုရားအုပ်ကဒီတော်ကြီးထဲမှာရှိခဲ့ရင်ဖော်ထုတ်ပြီးတော့နိုင်ငံတော်ကိုကျွန်တော်တို့လှူဒါန်းရမှာဥတို့ပြီအမှန်ပဲဒီနေ့တော့နေမဆောင်ခင်ပြင်ကြစို့ဘိုက်ကလေးတို့လည်းမရောက်သေးပါလားဒီမှာရောက်နေပါပြီပြန်လာနေမှာဘိုက်ကလေးစောတင်မောင်နဲ့ယန္တနာကျော်တို့ရောက်လာကြ၏ယန္တနာကျော်ဤကောင်းတွင်လဲပန်းမြဝေးနေအောင်ပန်ထားသည်ဘယ်သွားနေလဲသမီးဖေဖေတောင်မှစိတ်ပူနေမိတယ်ကျွန်မတ်သိမြင်ကတော့ထုံးစံတိုင်းပေါ့ဘာချက်လဲမြင်ဆက်ဆော့ပြန်ပြီရှင်တို့ဆရာတပည့်ကဘာသားကောင်မီးလို့ဘာချက်ရမှာလဲညောင်ချင်ဘူးတော့ငပိရည်နဲ့ထမင်းပဲပေါ့ကဲဆရာတို့ကြီးမြမနေနဲ့ဘိုက်ကလေးနဲ့အတူကျွန်ုပ်မှရှိသမျှနဲ့ရောင်ရဲတင့်နေစွာလွေးရတော်သည်ဘိုက်စားတော့အခါညောင်ချင်ဘူးတော့သည်အဟောတုကံကောင်းပြီစွာတကားဒါလည်းပြီးတာပဲအကုန်အကျသက်တာတယ်လာသာသာတွင်ကျွန်ုပ်အိရှုကပြစ်ပေါ်၌အဖန်ရည်တိုးပြထိုင်ကစဉ်းစားနေစီမှာပင်ဘိုက်ကလေးပြောပုံမှာပြောရအောင်မဆရာတို့ရေအေးကျွန်ုပ်လည်းပြောရအောင်မယ်ဘာလဲဆရာတို့ဒီတော့တဲ့ကကိုကိုတော်မင်းနဲ့တောင်မြင့်ကြီးမှာယသနာတွေနဲ့ရှေ့မိပြတဲ့ညာရှိတဲ့အဲ့ဒါဘာဖြစ်တော့တကြီးပါစီတို့နဲ့ပူပေါင်းပြီးတော့ရှာမယ်တွေ့ရင်ရှေ့ဟောင်သူတေသနာဌာနကိုယသနာတွေလှူမယ်တဲ့ကျွန်တော်ကတော့ယသနာတွေကိုစိတ်ဝင်စားဘူးမင်းကဘာစိတ်ဝင်စားနေတုန်းယသနာကြော်ပဲစိတ်ဝင်စားတယ်ပြောပါဦးမင်းတို့တော်ထဲမှာအကြကြီးပဲမင်းနဲ့စောကြီးတို့ရန်ဖြစ်နေပြီလားလို့မဖြစ်ပါဘူးဗျာကျွန်တော်နဲ့စောကြီးငင်းညာရေးယူထားတယ်ဘလို့ငင်းညာရေးလဲယသနာကျော်ကိုသူနဲ့ကျွန်တော်တော်ထဲမှာချစ်ရေးဆိုကြမယ်ယသနာကျော်ကနှစ်သက်တဲ့လူကိုရွေးပါစေကျန်တဲ့လူကကျင့်တ်ပေးရမယ်မဟာကနုရှင်ကသွားပါပြီမင်းတို့ရဲ့နိုင်ငံတကာဆက်ဆံရေးအခြေအနေကတော်တော်တိုးတက်လာပြီလားတော်ထဲမှာတယောက်တစ်လက်ရှောင်ပေးကြီးကောင်းသာခင်မိသာနားတော်ပါဦးဒါနဲ့ရည်ကွန်ကြီးနာကမြက်ခင်ပြေမှာစောကြီးကကျွန်တော်ကိုယေသနာကျော်နဲ့ဦးစားပေးပြီးတော့ထားခဲ့တယ်။ကျွန်တော်လည်းကျွန်ုပ်လည်းဘိုက်ကလေးအခြေအနေကိုအလွန်စိတ်ဝင်စားသွားမိသည်။လူသူမရှိတဲ့တောကြီးထဲမှာယေသနာကျော်နဲ့ကျွန်တော်နှစ်ယောက်တည်းဗျာဆရာတို့သာစဉ်းစားကြည့်ပြီးတော့ကျွန်ုပ်တွေးမြို့ချမိတော်ရင်အုမင်းကကောင်မလေးကိုဘလို့ပြောမလဲယေသနာကျော်ကမြက်ခင်ပေါ်မှာပုံပုံလေးထိုင်နေတယ်ဗျယေသနာကျော်ရှင်အဲ့ဒါနဲ့ကျွန်တော်ကယန္တနာပြင်းနေပြီလားမပြင်းပါဘူးကိုဘရဲ့ဒီနားမှာတက်ခေါက်ပန်းနေတိတ်ပေါ်တာယန္တနာအတွက်ကိုဘရှာခူးပေးမယ်လေဟင်ဟင်ကိုဘကယန္တနာတယောက်ထည့်မနေရဘူးအိုးကွယ်အကွက်တော့ဝင်လာပြီပြင်းပြောဆိုဆိုကျွန်တော်လက်ကိုဆွဲတာတယ်တယ်ဟုတ်ပါလားအဲ့ဒီမှာနေကျွန်တော်ကယန္တနာညီမဟာတိတ်လှတာပဲညီမသာဒီရွာကနေပြန်ရင်တော့ကိုဘတိတ်ပြင်းသွားမှာပဲကွာကိုဘမပြင်းရအောင်အစီအစဉ်တစ်ခုလုပ်ပေးပါမယ်။ဘာအစီအစဉ်လဲကွာ။သူဒီလိုပြောတော့ကျွန်တော်လည်းစိတ်ဝင်စားမိတာပေါ့။ဒါပေမဲ့ရော့ကိုဘယန္တနာဓာတ်ပုံကိုယူထားပြင်းရင်ဓာတ်ပုံနဲ့စကားပြောနေပေါ့။သူ့စလင်ပတ်အိတ်ထဲကဓာတ်ပုံတစ်ခုကိုထုတ်ပေးတယ်။သွားရောကွာ။ဒါပေမဲ့ကျွန်တော်ကိုဓာတ်ပုံကစကားပြောလို့မရပဲ။ကိုဘကယန္တနာနဲ့တသက်လုံးစကားပြောနေချင်တယ်လို့ပြောတော့ယန္တနာကရှက်ပြီးတော့ခေါင်းငုတ်သွားတယ်။အင်းဆက်ပါဦး။တကယ်ပြောတာယသနာကိုပိုက်တော့ယသနာကိုချစ်မိနေပြီဆိုပြီးတော့ပြောချလိုက်တာဗျာအေးပေါ်ကအဲ့ဒါကပြီးတာပဲမပြီးဘူးဗျယသနာကမစောဘူးလားကိုပိုက်ရေယသနာစဉ်းစားပြရစီအလုံးဆိုတယ်ဗျဒါကတော့မိန်ကလေးပဲအိုင်တင်ခံမဝေါ်ပိုက်ကလေးရလိုင်းအောင်ထိုးရနေတော့ကြောင်းညှုံလင်းချက်ပြေစိုးရိမ်နေတော့ပိုက်ကလေးကြီးမျက်နှာကိုအထင်းသာမြင်နေရရကျွန်ုပ်တနာကျင်နာလာပါပြီဆရာတို့ရေအခုတော့50 50ပဲဗျာ50 50ဆိုတော့တရားပေါ်တပည့်ကြီးရဲ့မင်းဟာကလည်းဘယ်ဟုတ်မလဲဆရာတို့ရဲ့ကိုဘက50သူ့ဘက50ပြောတာကျွန်ုပ်လည်းလူမျိုးကြီးဒုက္ခကိုဝင်းမြခံစားရင်ရင်မောမိတော်သည်ကျွန်ုပ်တကြီးပါစီအမိတ်ရာနော်လဘူတောင်တို့ခီးထွက်ရန်အစီအစဉ်များပြုတ်လောက်ရရှိသည်ဘိုက်ကလေးကဆရာလေးကိုကြည့်နိုင်အိမ်ကိုသွားကယန္တနာကျော်၏မျက်နှာကိုနှိမ့်စင်ဖူးမြော်လက်သာရှိတော်သည်စူးစမ်းတာတပည့်ကြီးသုံးရမြောက်တော့နေကျွန်ုပ်မှေးကနေအိတ်နေစဉ်ဘိုက်ကလေးနဲ့စောတင်မောင်တို့
ya paya cenu indo picha nadi. Seru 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 pita na bobi ya. Cenu le ini ma picha kami dodi. Hey, mino babi na jalan le. Yatana piau lu, hule yatana piau dua bi. Cenu aje mulu bi. Padu yatana piau dale. Soi jula lakau la. Tapi pasi go toda injali. Mahau bu seru ye. Yatana cenu roye yatana. Hubare. Ama mino ma berunga suir berda kapulu le. Ah, satu kali lelupa me, ucu cuci temi, jadi na cuci juga dah. Tho kama cina ma, ni lom cuci tu amir odi. Hei, betul la cale, wasi ni aku bila. Di kau ngga mati am cenda deh no. Mahau bau satu ye, wasi ni le siale kujina imasi deh. Piro, cina orang ni awi mesi si mari piak dua. Hei, hula, pelu piak dale. Di ni mana, cina ni sego tua jenah sulu, soji ni cina ne, jadi na aku lay puja deh. Sihir galapai isai ma, cenoro tu yang utah ni dong. Ata lize jolau luji dia uka, leya bilang korre. Adi ma yedana ka, kubai ne kuzo khana no sugudu thachwa doara. Minu ka balu lem doara le, lailu bekau mamle, bama mamati dano. Sabau, dana yedana jawa, adi luji ne zaka biyoye, sihir ko uendo aja le, cenoro utah sau dia malabu. Thame o tu cen cenau jaro. Soji ne cina thalai bi, lagi mekwa. Sini ma shau shara, asa na rau ma shalu meja rau. Tapi bazi gu piobi bila, piobi babi. Tapi jika upio joshi le siale kujina engu labu siato gu khokan lai de. Kai, dahsul le tuazu. Ye jido kezadi apa bola yu, cina ma cacing lapa kaya rodi. Lantwe, sini ga mina ya le duri karo, yenana jawa. Lulusu nih lengan bi cut dua relu piu jare, ini dahso ini nak kuku be. Yang om juga tu iza hong lay lalu, cacing koya lay bi dua ramah pi naik bula. Cenau ka, mimi piu tu iza bahawa aku tu dia tu piu la ya, pagelin nih sorry malu ma, lalu sya sya piu dua jadi, ma umacu piu la ira siatu ye, pahai lewa di pahai di. Tiu ama di lang cuma bi dua kau nih mengeli ma, citu sura si ke ma be. Di situ galah, kiri way tuan yang secara mama hubu, lainlah mabe, lainlah do, pada mabe, cina ni mian ini doma, soji ni mian ini cina cina barai biar, ngale dulu mabe pergi liya, ya ku ma, terus cinci, ni ni ini ya ni babila, siapa lagi cina edwe, ubazi, wasi, anula mone upio joru, sahun jadi ku cina tu la jadi, terus ini muiya ma, kiri tuan yang biasa thaja bumbadi. Alo, Aisyah tuin, Aisyah lalu leh, mana yang ni jadi? Lalu tu gue, di mana ujung joga, pagi lini sorry mau, Aisyah tu tuin jenir eh, paham ya, meja sih lalu leh. Oh, ku pagi lini ku sorry malu, mina ya leh tu ka, atap view, kawawa, kau utuh sana dalu, how the view, siaji ko, tu gue tuin bulu lah, tuin bulu ni beka bahamle, ada cewa ni ujung jo surabe, tu ka leh. Dalam itu dia tinjauan Google semua zani dah cabi. Tapi me tu kan orang cukup lama pun lama sih deh. Ha? Tahu yang jenama cakap tu ulun yang lain dora boh. Hoppa. Tahu yang pasai buaya sih le pihal nama boh. Pihal nama mahu buat utuh biya. Cenot tinggal le lenyong bah padua bi. Betul juga dora le. Jenama cakap tu kan tu ulun itu sihir mah cengge boh jare. Cuma ni lega jenama cakap tak cinta. Jenama cakap le. Mengle bibi, jangan hari itu mama orang uraya tu sama mana, cakup sih kal, nanyong kebaya aku koyu bibi lo, lupa tuan apa? Tahu yang tuan mah cakup orang aku cianga lagi ada, udah jauh bawa, tejar apa bia? Tuan aku cemil lagi apa sih mem? Mibia ka, ane tahun jauh sih naga dah tejar eh, ke? Tahu yang cemil suam ni ne, lagi jauh, kau me, lagi me? Cina dua puai, nyamang teh mape? Cungen yang mana thoknya ya ciri ini. Nalur bodang senak awal sura. Nalur bodang itu yang tua zaman. Udah bi, atau udah langgu dah juga. Secara apa? Di dalam macam cakap apa yang buat ni? Cungen tapi job ya si. Biaya dah mesti dah cari dah bi. Laya orang, tahu tak tuin? Lanjut ko mian yang dah tani, tahu di tahu di. Cina tu apa? Nenek yang ni baca ni. Nolubudang cingin tu, yang si laja ini, ho si ka mieni ada tauha, nolubudang mau upio jo, ho ma ziri pipuri tu la, tu de udah bi, dah suhin, sahaja dah suhin,
Tongja chong be zedi pui, shape ye na mine can it. As we ain't, Adi zedi lay, she suzugo. Now that na mine law, show ya umatin there. Adi tong chica joye, coco domain dongo, mini yababi. Tabi met langa chande. Chung yiga, emata janjida gong, dido, two diouted a mahonai boom. Tong pure woke, dynamite a two way luzori ba cola ma. Taso in chodo losing a throw, yes I nabam na. Chokuro to tamam hoba woo. Chok daba me, tabi me, tikawa nyanom yare. Chenoma, join in the male and musu pity tie, shema usa you tola gay. Lanyo ma genobi, bin a padre, down kama yane wabi mala shido di. Udubi, the chala machido bula. Mashi woo ya lata lava, cheno shiga toba me. Pikele male, cheno no maka you lega digo, cheno three tamido di. See, I can't wait, Pita Babi's wa. Geno do, do you tell me a good ninga? Lanjin in Lidema, Lagajaya, Taniago Yadwin. Utobi, Drita. Wong! She's almost one is a genoma, Chenopi, Town Jago Nimiga, South Tropia Dodo di. Geno Chitabago, Joe Wimiswega, Apogo Melting in Kalayabi, Gavami Digo, South Rominiadi, Gajabao, Geno Gule Keva. Pikeliga. Chenokedo, Joe went on Jamami Bay. Joint on Jamika, Jenna Jitadu, Jane Digo, Chenok Dreamy Layadi. Sialeko Jinan, Arula Muruga, Wyomi Bogo Dai, Chenok Chidoma Jogo Piacha Ladi. Chenoma, Joe Piacha Jin Kayavi, Mibian Bodo, Koja Jajidodi. Pike Legoga, Ubio John at the Jida was in Noga, Joe Chapi is sweating Yadodi. Urubi, Drona Dora, a pure babia. ကျွန်ုပ်တဆိုဒီမှာဘိုက်ကလေးပင်ဖြစ်သည်ဘိုက်ကလေးကခြေနောက်တစ်ဖက်နာယူလမ်းကောင်းတော့မရှောင်းနိုင်တော့ကဲဘိုက်ကလေးကိုထမ်းတင်တဲ့အဲမှာဖြစ်မယ်အန်နိုလာမုန်းရဲ့ဝါစိန်ထမ်းတင်လုပ်ပြီးတော့ထမ်းကြစမ်းဟုတ်ကဲ့ဘိုက်ကလေးကအဲ့မောကြသွားချေပြီဝလုံးတစ်လုံးတွင်ပစိုးကွင်းကိုတိုင်းလိုကဘိုက်ကလေးပခန့်နဲ့လိုက်ရတယ်တော်ဒီအချီမောင်တို့မင်းကြီးကိုဝေါ်ရင်နဲ့ကြွမြန်လာ
Nanama Toka, Lumi and Bottle, Yoshi Lagajaro di. Goku Tome, Gaunishin Downway, Taison Jahudo, Ujojo is Sasu Atai, Deod Long Mouta di Netudo, Goku Tome, Downjigo, Mientu Layaro di. Kiga, along with the yi. Digondria throw down with Puwo Chayang, Dogo Tangos in Arab Udovi. Tasu in throw Paloni Jamle. Digondri. Chowdongu Quebu, Dynamite Cinema Bo. Miana in the Mamminda Labu, Tai Yiji Navy. Ubu Joga, Pugosu Shima Piro di. Genodu Male, Ubu Joy Nama Pila Jalia. Pike Lego, Tanzin at Tanado, the Jida was in Anula Murduda, Nama Changero di. Coco Dome Tongjiu, Genodu, Yoshi Lajadi. Coco Dome Tongogu, the Yu Tonijado, Lu Choyago, Tulayadi. Now, so doing, Lapa Joshino, Yazana Joy Kuhango, Dimilayadin. Homa Dula Dubi. Howdy, Ara Yazana Jo Rube. Pian sing it, sing at the me. Ubu Joy Danga, Dorene, Betty Tanny Yodi. The me, sing it, Annie Sidia, sing it. Yazana Jo, now good, the chat lady like thee. Ubu Jo Dango or Hedi, Yazana Joga, now the chat lady be set the door of thee. Gay Udubi. Jodu, not at Dangon who joined or sat alone a pure womb. Josarega, ye than a pezae linga ya, and a sacquinago jodu yawning be. Ubu joma, a long sighty guy do hambi, leba longa gone a shido, to the migo langi nidi. The mee, sinage, summatanet of sinage. Ubu joga, ye ovendi, down table in dynamago, lulinga yaga sinaya di go to layadi. Throw manguajaro matine. Piatanavala, how day? Mankoi and Papi Mazura Piolo Miabu. A pay tamlane, Mankoi lame a pay matagene. Hey, Mamakojane o, Piozia si lo. A go malagene, Arima Wendy, Chowsari Sime. Yetana Joka, Tambuza long waiting bony yamas lying of your dee. Mind the mamma, mind will see me now, Udo Jone, Yana Joru, Tambuza little coop between, go any lajadi. Senior Jotong on the shouting, Jotong, Quesamia,
ကြလာလိမ့်မည်ဆို၍ကျွန်ုပ်တို့မှလည်းတပင်ကြီးများဘေးတွင်ဝင်နေရတော့သည်ဟေးအားလုံးဘယ်သူမှမထွန်းကြနိုင်တော့နော်ဥတို့ရဲ့ကျေလောင်သောအမိတ်ပေးတန်ကြီးထွက်ပေါ်လာသည်ကိုကျွန်ုပ်တို့ကြားလိုက်ရသည်ကျေလောင်မြည်ဟီးသောတန်ကြီးကြားလိုက်ရပြီးနောက်တဝောဝောတဝုံဝုံကြောက်တို့များလိုက်ကြလာတန်ကြီးကိုကြားနေရသည်အမလီကဲကြပါဦးကျောက်တုံးများအဆက်မပြတ်ပြိုကျနေသည်ကိုတွေ့ရလိုက်ရသည်မိုင်းခွေသမားသုံးယောက်ကိုကျောက်တုံးကြီးများကဖြတ်၍ကြိတ်သွားသည်ကိုကျွန်ုပ်မျက်ဝါးထင်းနှင့်တွေ့မြင်လိုက်ရသည်ကြောက်စရာပါလားကျောက်တုံးများအဆက်မပြတ်ပြိုကျနေသည်ကိုတွေ့ရတော့သည်မိုင်းခွေသမားသုံးယောက်ဘယ်လိုပြောလဲခါပြန်ကျောက်တုံးကြီးပြိုကွဲပြီးကျောက်တုံးများလှိတ်ကြသမှာအချိန်တန်ငယ်ကြာတွင်ငြိမ်သက်သွားတော့သည်ကျောက်တုံးများပြိကျမှုကြောင့်ဥတို့ကျော်၏တပည့်များလည်းမိနေကြပြီကျွန်ုပ်တို့ယခုမြင်နေရသည်မှာဥတို့ကျော်နှင့်ယန္တနာကျော်အပြင်တောင်မူသာဘေးတွင်ဝင်နေသောဥတို့ကျော်၏တပည့်တူသာရှိတော်သည်တောင်ထိပ်ပေါ်၌စပယ်ဘူးမုံလိုင်ကူလေးတစ်ခုကိုတွေ့လိုက်ရသည်ဥတို့ကျော်နှင့်သူတပည့်တို့ကထိုလိုင်ကူလေးထဲသို့ပြေးဝင်သွားကြသည်ယန္တနာကျော်ကရက်ကြည့်နေသည်ဥဖြိုးကျော်ကထားရက်ကလှောင့်အောင်လိုက်သည်တမီးဂူထဲကိုလိုက်မဝင်နဲ့ဂူထဲကိုပြေးဝင်သည့်ယန္တနာကျော်၏ခြေထောက်များတုတ်ခနဲရက်သွားရတော်သည်ဂူထဲမှာကောင်းကြီးတလုံးကိုတည်ယူလာတော့ဥဖြိုးကျော်နဲ့သူ့တပည့်ကိုမြင်ရတော့သည်ဟေးမဖွင့်နဲ့တော့မဖွင့်ကြနဲ့ဥဖြိုးကျော်ကအော်ဟစ်တားမြင်လိုက်သည်ဥဖြိုးကျော်၏စကားကိုဥတို့ကျော်နဲ့သူ့တပည့်ကနားမထောင်ကြအဖုံးကိုတန်လူရင်းမြစ်ကလော့ကဖွင့်လိုက်တော့သည်ဟာယသနာတွေတထဲပြပြီးกว่าယသနာတွေတမီးရေဒီမှာယသနာရေလာကြည့်စမ်းပါဦးတမီးမတော်နဲ့မကိုင်းနဲ့ဘာကိုမှတော့မထိတ်နဲ့ယသနာကျော်ကောင်းတွင်းမှာယန္တနာများကိုတော့ကန်ကြည့်လိုက်သည်ကိုကျွန်ုပ်တွေ့မြင်လိုက်ရသည်ဟဲလှလိုက်တာတမီးလှွှတ်ချလိုက်မြင်းမြန်လှွှတ်ချလိုက်အဖြစ်ပြက်ကအံ့ဩစရာကောင်းပါပြီမျက်စိရှိမှပင်ယန္တနာကျော်ဥတို့ကျော်နဲ့သူတို့ဘက်တို့မှာလဲပြုတ်ကျသွားသည်ကိုတွေ့လိုက်ရတော့သည်အာဟင်ဘလို့ဖြစ်ကြတာလဲဥတို့ပြီခမရဲ့လူတွေကိုဘဲပစ္စည်းမှဘသူမှမထိမကင်ဘူးပြောတာဝန်ယူပါဥဖြိုးကျော်ကကျွန်ုပ်တို့ရှိမှထောက်စီထိုးတကယ်တော့လက်နဖက်မြကာ၍အမိတ်ပေးလိုက်သည်ကျုပ်ပြောတာကိုနားထောင်ကြပါကျွန်ုပ်တို့အားလုံးလည်းထိတ်လန့်စွာနောက်ဆုတ်လိုက်ကြသည်ဘိုက်ကလေးနဲ့စောတိမောင်ကမျက်နှာအတော်ပြက်နေကြပြီယေသနာယေသနာကျော်ကိုကျွန်ုပ်တို့ပြုစုပြရစီဆရာတော့ဘသူမှမထိမကင်မှုဆရာဥဖြိုးကျော်ကမေတ္တာရက်ခံထားလို့ကျွန်ုပ်ဘသူကိုမှခွင့်မပြုနိုင်ဘူးကျွန်ုပ်တို့မှဘိုက်ကလေးနဲ့စောတိမောင်ကိုဝိုင်းဆွဲထားကြရသည်တပည့်ကြီးဘိုက်ကလေးနဲ့စောတိမောင်ကယသနာကျော်ဇောပြင်အတင်းယုံဝင်နေကြသည်ပြီ။ကဲစိတ်အေးထားကြပြို့တတိကောင်တတိကောင်၍အချိန်နေရရကိုထိမ့်သိမ်းပေးထားနိုင်သောဥဖြိုးကျော်ကြောင့်သာကျွန်ုပ်တို့မှာအသက်ချမ်းသာရာရနေခြင်းဖြစ်သည်။ကျွန်တော်ရဲ့သမီးတယောက်လုံးဆုံးရှုံးသွားတာခမရတို့မျက်မြင်ကိုတွေ့ပဲမိဖုရားဟာသူ့ရဲ့နန်းစဉ်ယသနာတွေကိုမသမာသူတွေမယူနိုင်အောင်လို့အစီအရင်လုပ်သွားခဲ့တာပဲ။ဒါကြောင့်သူ့အုပ်ကူကိုဖောက်တဲ့လူတွေဟာအသက်ရှူရရမယ်လို့သတိပေးသွားတာပေါ့။ဒါဆိုရင်ဒီကောင်းတဲ့ယေသနာတွေမှာအစိတ်တွေရှိနေတာပေါ့နော်သိကြတာပေါ့တောင်ပြိုတဲ့ကြောက်တုံးတွေကိုကြည့်ပါလားအနီးဝန်းကျင်ပတ်ပတ်နဲ့မှာရှိတဲ့လူတွေကိုသိအောင်စီမံထားတယ်ဒီရှင်ငွေကြောက်တံပရများမှာကတ်တွယ်နေတဲ့အစိတ်တွေကိုဓာတုပိဒါနေနဲ့စစ်စစ်ဖယ်ရှားပြီးမှနိုင်ငံတော်ကိုလှူဒန်းရမယ်အော်သမီးလောဘနာကိုလိုက်လို့သိရတာပဲဥပြောကျော်ကသူ့ဤသမီးကိုတစ်ချက်ကြည့်ကရေရွတ်လိုက်မိသည်ကဲဒါဆိုရင်ကျုပ်တို့သက်ဆိုင်ရာလူတွေကိုအကြောင်းကြားပြီးတော့ယသနာလေးလှူဒန်းမှုစီစဉ်ရရမှာပေါ့ဟုတ်ပါတယ်အဖဲနာတယ်ဘိုက်ကလေးနဲ့စောတမောင်တို့မျက်ဝန်းအိမ်တွင်မျက်ရည်များဝိဝဲနေသည်ကိုကျွန်ုပ်တွေ့မြင်လိုက်ရသည်စောကြီးဘိုက်ကလေးကျွန်ုပ်၏ဘဝတတသာခြေခွဲစရာအကောင်းဆုံးဖြစ်ရများတွင်ယသနာကျော်တိတ်ဆုံးသည့်ကိစ္စတစ်ခုလည်းအပါအဝင်ဖြစ်ခဲ့ရသည်ကျွန်ုပ်တို့အပြန်လန်းကဝမ်းနဲ့ခြေခွဲဖွဲ့ရာဖြစ်ရများနဲ့သာငြိမ်သက်တိတ်ဆိတ်နေခဲ့တော်သည်ဟုတ်ကဲ့စားလူကဒီမှာနေပဲပြီးဆုံးတော့ပါပြီဒါအပိတပိတအားလုံးကိုကျေးဇူး